ိုင်ငံချင်းမိုင်မြို့မှာလာမယ့်နိုဝင်ဘာလ25ရက်နေ့မှာတိုင်းသားလက်နက်ကိုင်အဖွဲ့အားလုံးရဲ့ဆွေးနွေးပွဲကျင်းပဖို့ရှိပြီးနိုင်ငံရေးပါတီအတော်များများကိုလည်းဖိတ်ကြားထားပါဗျ။အဲ့ဒီဆွေးနွေးပွဲဟာလိုင်စာညီလာခံလို့ခေါ်တဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေအားလုံးကဖွဲ့စည်းပစ်လိုက်တဲ့တနိုင်ငံလုံးအပြည့်ခက်ရစေးဆိုင်ရာညှိနှိုင်းရေးအဖွဲ့ရဲ့အစည်းအဝေးလည်းဖြစ်ပါတယ်။ KIO အဖွဲ့ရဲ့ဒုတိယစစ်ဦးစီးချုပ်ဗိုလ်ချုပ်ကွန်မော်ဟာချင်းမိုင်မသွားခင်မင်းညမှာရန်ကုန်မြို့စမ်းကြောင်းမြို့နယ်မှာရှိတဲ့ကချင်နေချင်းခရိယံအသင်းတော်မှာရန်ကုန်မြို့ကန်ကချင်တိုင်းရင်းသားတွေနဲ့တွေ့ဆုံခဲ့ပါတယ်။အဲ့ဒီပွဲကိုကချင်တိုင်းသား9ကျော်လောက်တက်ရောက်ခဲ့ပြီးဗိုလ်ချုပ်ကွန်မော်ကကချင်ဘာသာနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့တနိုင်ငံလုံးဆိုင်ရာအပြစ်ခတ်ရစေးကြီးကနေနိုင်ငံရေးဆွေးနွေးပွဲဖက်ဒရယ်ပြည်ထောင်စုစတာတွေကိုရှင်းပြခဲ့တာလို့တက်ရောက်ခဲ့တဲ့ကချင်တိုင်းသားတွေကပြောပါတယ်ရှင်ဒါအပြင်သူဟာအမေရိကန်သံအမတ်ကြီးဒဲရစ်မစ်ရှင်နဲ့လည်းတွေ့ဆုံခဲ့တယ်လို့88မျိုးဆက်ចောင်းသားများအဖွဲ့ကခေါင်းဆောင်နေနဲ့လည်းတွေ့ဆုံခဲ့တယ်လို့သိရပါတယ်။နိုဝင်ဘာလ18ရက်နေ့ကရန်ကုန်မြို့ကသူတဲခုနေတဲ့ Business Alliance Hotel မှာသတင်းမီဒီယာတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။ချင်းမိုင်ဆွေးနွေးပွဲကနေရရှိလာတဲ့တနိုင်ငံလုံးအပြစ်ခတ်ရစဲရေးစာချုပ်မူကြမ်းကိုဒီဇင်ဘာလမကုန်ခင်အစိုးရကိုတင်သွားမယ်လို့သတင်းစာရှင်းလင်းပွဲမှာပြောပါတယ်။အခုချိန်မှာကျွန်တော်တို့ကဒီတနိုင်ငံလုံးအပြစ်ခတ်ရစဲရေးစာချုပ်တွေစူးစမ်းနေတဲ့အချိန်ဖြစ်ပါတယ်။နိုဝင်ဘာလ4ရက်နေ့ညနေမှာဝန်ကြီးဦးအောင်မြင့်ကောင်းဆောင်တဲ့ဆွေးနွေးရေးအဖွဲ့ကကျွန်တော်တို့တိုင်းရင်းသားအဖွဲ့တွေကိုဒီစာချုပ်မူကြမ်းတစ်စောင်ပေးထားပါတယ်။အခုတိုင်းရင်းသားအဖွဲ့တွေအသီးသီးကဒီမူကြမ်းကိုလေ့လာနေစေဖြစ်ပါတယ်။ဒီစင်ဘာလမတိုင်ခင်မှာကျွန်တော်တက်ကလည်းမူကြမ်းတစ်စောင်တင်သွင်းဖို့ရှိပါတယ်။ဒါအပြင်တိုင်းသားလက်နက်ကိုင်အဖွဲ့တွေဘက်ကတနိုင်ငံလုံးအတိုင်းအတာနဲ့အပြစ်ခတ်ရစေးလက်မှတ်မရေးထိုးခင်ကတည်းကနိုင်ငံရေးဆွေးနွေးပွဲတွေကျင်းပမယ်ဆိုတဲ့အမခန့်ချက်ကိုလိုချင်ကြောင်းလည်းပြောခဲ့ပါတယ်ရှင်။ကျွန်တော်တို့ဘက်ကဖြစ်စေချင်တာကတော့အပြစ်ခတ်ရစေးရေးစာချုပ်များချုပ်ပြီးတဲ့နောက်မှာနိုင်ငံရေးဆွေးနွေးပွဲပေါ်ကိုအမြန်ဆုံးတကယ်သွားနိုင်ဖို့အမခန့်ချက်လိုချင်ပါတယ်။အမခန့်ချက်တွေဘယ်လောက်အထိခိုင်မာမလဲဆိုတာတော့ကျွန်တော်တို့ဘက်ကနေမူချမ်းကိုရေးဆွဲပြီးမှတို့နဲ့ပြန်ညှိတဲ့အချိန်မှာပဲသိရမှာဖြစ်ပါတယ်။ဗိုလ်ချုပ်ကွန်မော်ရန်ကုန်ရောက်နေချိန်မှာပဲဗမော်ခင်ရိုင်မန်စီမြို့နယ်ထဲမှာအစိုးရနဲ့ KIA တပ်တွေတိုက်ပွဲဖြစ်နေပါတယ်။အဲ့ဒီတိုက်ပွဲတွေကြောင့်ထွက်ပြေးရတဲ့ဒုက္ခသည်ရေအတွက်ကလည်း2000ကျော်ရှိနေတယ်လို့ဆိုပါတယ်ရှင်။ညဉ့်ညင်းအတွက်ကျိုးပန်းနေချိန်မှာလည်းအောက်ခြေမှာနှစ်ဖက်တပ်တွေအခုလိုတိုက်ပွဲတွေကတော့ရှိနေအောင်မှာပဲဖြစ်ကြောင်းတိုင်းသားလက်နက်ကိုင်အဖွဲ့တွေဘက်ကပြစ်ခတ်ရစေးစာချုပ်မူကြမ်းကိုအပြစ်သက်ရေးဆွဲဖို့ကြိုးစားသွားမှာဖြစ်တယ်လို့ပြောပါတယ်။ဒါအပြင်2008ဖွဲ့စည်းပုံဟာတိုင်းသားတွေအားလုံးညဉ့်ညင်းစွာအတူနေထိုင်နိုင်ဖို့အမှတ်ကန်ချက်ပေးထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေမဟုတ်ကြောင်းလည်းအဲ့ဒီသတင်းစာရှင်းလင်းပွဲမှာထည့်သွင်းပြောပါတယ်ရှင်။